ဒါဆိုဆိုင်ရဲ့အရှိမြေရဲ့ county test down test ဆိုင်ရဲ့အနောက်မြေရဲ့ county test down test ဒါကဆိုင်နဲ့ဆိုင်တဲ့ပစ္စည်းရဲ့ county test down test ဒါကအိမ်ရဲ့ county test အိမ်ရဲ့ down test ကမလာသေးဘူးHello အားလုံးပဲမင်္ဂလာပါရှင် Burmese USA YouTube channel လေးနဲ့နှုတ်ခွန်းဆက်တာပါတယ်ဒီနေ့မှာပြောပြပေးမယ့်အကြောင်းအရာလေးကတော့ property tax ပေါ့နော်ကိုကအိမ်နေချမ်းနေဝယ်ထားတဲ့အထူးသဖြင့် real estate ပေါ့နော်အိမ်နေချမ်းနေဝယ်ထားတယ်ဆိုင်ဆိုလဲဆိုင်နေဝယ်ထားတယ်ဆိုင်အတွက်ချမ်းနေဝယ်ထားတယ်business အတွက်ဝယ်ထားတယ်ရှိတယ်ဆိုလို့ရှိရင်အဲ့ property tax တွေကိုဘယ်လိုကြည့်ရလဲဘယ်လိုခွဲခြားရလဲဘယ်လိုဆောင်ရလဲဆိုတာကိုပြပြပေးမှာဖြစ်ပါတယ် subscribe လေးလည်းလုပ်ပေးထားခဲ့ပါအောင်ပြီးတော့ဆက်လက်ကြည့်ရှုပေးကြပါအောင်ရှင်ဒါကအိမ်ရဲ့ test county test ပေါ့နော်ဒီနိုင်ငံမှာဆိုလို့ရှိရင်ကိုကဒီ city limit မှာအိမ်ဝယ်တယ်ဆိုလို့ရှိရင် county test လည်းပေးရတယ်ပြီးတော့ဒီ city test ပေါ့နော်or town test လို့ခေါ်မှာပေါ့ town test လည်းပေးရတယ်ဆိုတော့ဒီအိမ်တစ်လုံးဝယ်ပြီဆိုလို့ရှိရင်ကို city limit မှာဝယ်တဲ့အတွက်ကြောင့်လို့ဒါ test နှစ်ခုလာတာနှစ်ခုလေးကတစ်ခုပေါ့နော်ဒါက county test ဖြစ်ပါတယ် county test ကပုံစံလေးတွေမှာပြပေးမယ်เนาะဒီမြားလို့ကြည့်ပေးပါဒီနေရာမှာဆိုလို့ရှိရင် location ဆိုတာပါတယ်ပြီးတော့ lot acre ပေါ့နော်ဆိုတော့အဲ့ location ဆိုတာအိမ်ရဲ့လိပ်စာကဲလို့ကိုကနှစ်အိမ်သုံးအိမ်ပိုင်နေဆိုရင်ဒီ test ကဒီလိပ်စာရဲ့အိမ်ကိုအတွက်ကိုလာခြင်းဖြစ်ပါတယ်ပြီးရင် lot acre ဆိုကိုယ့်ရဲ့ဘယ်နှ acre စာကိုသူက test ကောက်တာဆိုတော့ပြပြပြဖြစ်ပါတယ်ဆိုတော့တော်တော်များများကတော့အဲ့ဒီ acre ကိုပေါ့နော်နှစ်ပိုင်းသုံးပိုင်းခွဲမထားအောင်ဆိုရင်တော့ဒီအားလုံးအတွက်ကိုတခါတည်းလာတာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ခဏနေကြရင်ကျမတို့ဝယ်ထားတဲ့ဆိုင်ရဲ့ test ကိုပြပေးမယ်အဲ့ဒါဆိုသူကနှစ်ခုခွဲထားတယ်ဆိုင်နဲ့မြေနဲ့နှစ်ခုခွဲထားတယ်ဆိုဆိုင်အတွက်ကတစ်ခုမြေအတွက်ကတစ်ခုအနောက်ကမြေအတွက်ကတစ်ခုအဲ့လိုမျိုးလာတယ်အဲ့ဒီအခါကြာလို့ရှိရင်ဘယ်လိုခွဲခြားရမလဲဆိုတော့ဒီ acre ပေါ့နော်ကိုယ့်ရဲ့ lot acre ကိုကြည့်ပြီးတော့ကိုကခွဲခြားရမယ်ပဲမြေအတွက်ကဒီနေရာပဲဒီလိပ်စာပဲဒီဆိုင်အတွက်ပဲဒီအိမ်အတွက်ပဲဒါပေမဲ့ဘယ် acre အတွက်ကိုသူကတောင်းတဲ့ test လဲဆိုတော့အဲ့လိုခွဲခြားပါတယ်နော်အဲ့တော့ဒီမှာနောက်တစ်ပိုင်းကိုကြည့်မယ်ဆိုလို့ရှိရင်ဒီနေရာလေးမှာreal estate value ဆိုတော့ဒါကိုယ့်ရဲ့အခုကျွန်မပြထားတဲ့ဥပမာပြတဲ့ဒီစာရွက်ရဲ့ဒီအိမ်ရဲ့ value ပေါ့နော်ဒီတက်များလည်းများမယ်နည်းလည်းနည်းမယ် market value ကဒါမဲ့ဒီဟာကestimate ပေါ့နော်ဒီလောက်ဆိုတော့ကြည့်လို့ရတယ်အဲ့လက်ရဲ့အောက်ကလေးမှာ amount due နော် county tax ရဲ့ amount due က tax က 0.66% တွေ့တယ်နော်ဒီ amount due က1000ကျော်ပေါ့နော်ဒီလောက်ပေးရမှာဖြစ်ပါတယ်ဈေးကြည့်ရင်ပစ္စည်းဈေးကြည့်ရင်ဈေးကြည့်သလို tax ကများပါတယ်ဘာလို့ဆိုတော့percentage နဲ့မလို့ပါเนาะ 0.66% เนาะဒါလေးက billing date ဖြစ်ပါတယ်2022ဟာကိုစောင်းရမှာပါเนาะကိုဒီစောင်းရမယ့်နှစ်ကိုတေချာကြည့်ပါမဟုတ်လို့ရှင်ပြီးခဲ့တဲ့နှစ်ကစာရွက်တွေကိုသွားဆောင်နေမှာဆိုလို့ပါအဲ့ကြလို့ရှင်percentage တွေမတူတဲ့ခါကျတော့ဒီ amount due ကလည်းမတူနိုင်ဘူးဒါက due date ပါဒီနေ့မတိုင်ခင်စောင်းရမှာပါတပတ်လောက်တော့အများနဲ့စော်ပြီးတော့အနည်းဆုံးစော်ပြီးတော့စောင်းပါမဟုတ်လို့ရှင်ကိုကချက်လက်မှတ်နဲ့စောင်းလိုက်တာပဲဖြစ်ဖြစ်ဖုန်းခေါ်စောင်းလိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်သွားပေးလိုက်တာပဲဖြစ်ဘလို့ပဲဖြစ်ပါတော့ကိုပစံကဟိုဘက်ကိုရောက်သွားတဲ့အချိန်မှာဒီ6လပိုင်း17ရက်6လပိုင်း1ရက်နေမဖြစ်ဖို့အရေးကြီးရဖြစ်သွားလို့ရှင်ကိုက penalty fees လို့မျိုးပေါ့နော် percentage တွေပို့ဆောင်ရပါတယ်အဲ့တော့ property tax ကိုဆောင်လို့ရတဲ့နီးလေးမျိုးရှိရပါတော့ပထမတစ်ခုကကြတော့သူတို့ဖုန်းခေါ်ပြီးတော့ဆောင်လို့ရတယ်အဲ့ဒါကဒီစာရွက်မှာဖုန်းနံပါတ်ပါပြီးသားပေါ့နော်ဒုတိယတစ်နည်းကကြတော့tax ရုံးကိုကိုယ်တိုင်သွားပြီးတော့ပေးလိုက်ရုံပါပဲ tax ရုံးရဲ့လိပ်စာတွေပါတွေကတော့ကိုယ်ပဲခောက်ရှာလိုက်ပေါ့နော်တတိယတစ်နည်းကကြတော့ကိုချက်လက်မှတ်ထဲမှာရေးပြီးတော့စာရွက်ထဲမှာပါတဲ့လိပ်စာအတိုင်းထည့်ပေးလိုက်လို့ရတယ်နောက်ဆုံးနည်းကကြတော့ electronically ကိုပြပေးမယ်ပေါ့နော်ဘယ်လိုသွားရလဲဆိုတာလေးဒီ website ကကြတော့ဒီစာရွက်မှာတက်စာရွက်မှာပါရင်ပါမပါလို့ရှိရင်လည်းသူတို့ဖုန်းခေါ်ပြီးမေးလေးရတယ်ဒါမှမဟုတ် Google ခောက်ရှာလဲရတယ်ဆိုတော့ကိုနေတဲ့နေရာတနေရာနဲ့တနေရာမတူတော့ဘယ်ကောင်တီလဲဆိုတာမသိရဘူးလေနော် New York ဆိုရင်တခြားကောင်တီဖြစ်မယ် California တခြားကောင်တီဖြစ်မယ် Westboro ကတော့ကျမတို့နေတဲ့နေရာဆိုတာဥပမာလေးနဲ့တခါလေးပြပေးလိုက်မယ်နော်ပထမအဆုံးအနေနဲ့ westcounty.net ဆိုတာကိုတွားလိုက်ပါเนาะဒီမှာရေးပြထားပါတယ်ပြီးသွားလို့ရှိရင်ဒီ tax GIC ဆိုတဲ့ဟာလေးကိုတွားလိုက်ပြီးသွားလို့ရှိရင်ဒီဘက်မှာလက်ညှိုးလေးထုတ်ပြထားပေးမယ်เนาะဒီမှာ pay taxes ဆိုတာကိုတွားလိုက်ပါတွားပြီးသွားရင် property tax နဲ့ real estate property tax ပြီးနှစ်မျိုးရှိရပါတော့အဲ့နှစ်မျိုးမှာခွဲခြားနိုင်ဖို့လိုတယ် parcel ID ပုံမူတည်ပြီးတော့ကိုက property tax ကိုစောင်းပါလား real estate property tax ကိုစောင်းပါလားဆိုခွဲခြားရမယ်ပေါ့နော်အဲ့ဒါလေးလည်းတစ်ချက်ပြပေးမယ်ဒီမှာဘေးမှာ parcel ID ဆိုတာတွေ့လားမသိဘူးအဲ့ parcel ID က246ခုနှလုံးဆိုတာ real estate ဖြစ်ပါတယ်ဥမာအိမ်ရောခြံရောတတွဲလုံးပေါ့နော်အဲ့လို real estate အိမ်ခြံမြေဒါမျိုးပြောချင်တာပါ
ဥပမာအနေနဲ့ဒီဟာလေးကိုပြရမယ်ဆိုလို့ရှင်ဒါကဆို2 4 5လုံးပဲပါတယ်အဲ့ဒါဆိုလို့ရှင်သူ့ရဲ့ county tax ကကြတော့ဒီအင်ချန်မြေလိုမျိုးဟာမဟုတ်ပဲねဒါဆိုတကယ်တမ်းကကျမတို့ရဲ့ဆိုင်ရဲ့ပစ္စည်းဆိုင်ထဲမှာထည့်ထားတဲ့ပစ္စည်းတွေမှာလည်း tax ကောက်တယ်အဲ့ဒီရဲ့ tax ပါအဲ့တော့ဒီမှာကိုကစောင့်တဲ့အခါမှာဒီနေရာမှာတွေ့လာ real personal property ကအပေါ်မှာ real estate ကအောက်မှာ real estate ကိုရွှေ့လိုက်ရင်ဒီလိုလေးပေါ်လာမယ်ပေါ့နော်ကျွန်မအုပ်ထားတဲ့ဒီနေရာလေးဆိုလို့ရှင်ဒါအိမ်ပိုင်ရှင်ရဲ့နာမည်ပေါ့အရင်တော့အိမ်ပိုင်ရှင်ရဲ့နာမည်တွေလည်းရှိတယ်ကျမတို့နာမည်လည်းဒီ2012အကျော်ကနေစပြီးတော့အိမ်ပိုင်ရှင်နာမည်ပြောင်းနေဆိုလည်းပြောင်းနေပေါ့နော်အဲ့တော့ဘာဖြစ်သိရတာပေါ့ကိုယ့်ရဲ့ဒီတဆင့်ကျော်ရဲ့အိမ်ပိုင်ရှင်ကဘာတူလဲအဲ့ဒါတွေပါအကုန်လုံးသိလို့ရတယ်အဲ့တော့ဒီမှာ view page ပေါ့နော်2022ရဲ့ view page ဆိုတော့ကျွန်မနှိပ်လိုက်လို့ရှိရင်ဒီ page တွေ့ပြီပေါ့အဲ့ဒါ2022တေချာအောင်လုပ်ပြီး page စာရွက်မှာ page number ပါတယ်အဲ့ဟာကိုလည်းတေချာအောင်လုပ်ပြီးတော့ page page မှာcredit card နဲ့ထည့်ပြီးတော့စောင်းလိုက်လို့ရပါပြီဒါလေးကတော့တောင်းရဲ့tax ပါခုနအကောင့်ဒီเนาะတောင်း tax ဆိုတော့ခုနပြောသလိုမျိုးကိုယ့်ရဲ့ property ကအိမ်ပဲဖြစ်ဖြစ်ခြံပဲဖြစ်ဆိုင်ပဲဖြစ်ဖြစ်အဲ့ဒီမြေပဲဖြစ်ဖြစ်သူတို့တွေက city limit ထဲမှာဆိုတောင်းလို့ဆိုတော့တောင်းရဲ့ tax ကိုထပ်ပေးရပါတယ်ဒီဟာလေးကကြတော့ဒီခြံရဲ့town pay ပါเนาะ town tax pay ပေါ့เนาะအဲ့ဒါကကြတော့ဒီမှာ land value ပါမယ် parcel ID လည်းပါတယ်ဆိုတော့အဲ့ဒီခြံအတွက်ကိုပဲ county tax လဲဆောင်ရတယ်ဒီ town tax လဲဆောင်ရတယ်ဆိုတော့ဒါပစ္စည်းတစ်ခုပိုင်တဲ့အတွက်ကြောင့်မလို့ခဏခဏဆောင်ရတာပေါ့เนาะအဲ့ tax ကကြတော့ဒီမှာ value ပုံမူတည်ပြီးတော့သူကပေးရတာစေကြည့်တယ်ဆိုတော့ဒါက400ကျော်ဆောင်ရမယ်ပေါ့เนาะအဲ့တော့ဒါကနောက်ထပ် website တစ်ခုပါခုန account တွေ website မဟုတ်တော့ဘဲနဲ့ town ရဲ့ website ပါမသိလို့ရှိရင် site ထဲမှာပါတတ်တယ်ဒါမှမဟုတ်ဖုန်းခေါ်ပြီးမေးဒါမှမဟုတ် Google ခောက်ကြည့်ပေါ့နော်ဒါဆိုလို့ရှိရင် West County ဒါကျမတို့ရဲ့ county ရဲ့ website ပေါ့နော်တရားမတူနိုင်ဘူးလေ့လာပြီးပါWestboro NC North Carolina ပေါ့နော် .org ဆိုတာတွားပြီးတော့ဒီမှာ payable ဆိုတာလေးကို pay ဆိုတာလေးကိုနှိပ်လိုက်လို့ရှိရင်ဒီမှာအကုန်ကျလာတယ်ပေါ့နော်အဲ့မှာ parcel number ရိုက်ပြီးပေးရုံပါပဲparcel number ကအရေးကြီးတယ်မဟုတ်လို့ရှင်ကိုပါဖိုးကိုပေးနေလို့ပေးနေမှကိုမသိဘူးဖြစ်တယ်လေဆိုတော့အဲ့ဒီ parcel number ကိုရိုက်ပြီးရလိုက်ရင်ဒီမှာအများကြီးပေါ်လာနိုင်မယ်အဲ့မှာကိုယ့်ရဲ့ parcel number ကိုတေချာရွေးပေါ့နော် parcel number ကိုတေချာရွေးပြီးတော့2022ဆိုတော့ဒီနောက်ဆုံးရဲ့ test ကိုဆောင်ရမှာပေါ့နော်အခု2023ဆိုလဲ2023ရဲ့ test ကိုဆောင်ရမှာပေါ့ကျန်တဲ့ဟာကပေးပြီးသားဖြစ်ပါလိမ့်မယ်ဆိုတော့နောက်ဆုံးမပေးရသေးတဲ့ဟာကိုဆောင် open ဆိုတာကိုနှိပ်လိုက်လို့ရှင်ဒီမှာ pay test due စက်တင်ဘာ1ရက်နေ့အထိကျူးဖြစ်တယ်တဲ့သူပြောထားတာเนาะပြောထားတယ်ပြီးတော့ဒီမှာကိုက credit card number ရိုက်ပြီးတော့ continue ပြီးတော့ပေးလိုက်လို့ရပါပြီအဲ့တော့ tax pay ရဲ့နီး၄မျိုးလုံးမှာပေါ့နော်ဒီနီးကတအားမြင်တယ်ဥပမာကိုကမြန်ဆန်ဒီ tax ကိုပေါ့နော်ပေးချင်တယ်penalty fees လည်းမထားချင်ဘူးဟလာဘယ်လိုကမလဲကိုတိတာနောက်ကြတယ်ပေါ့ဒါမှမဟုတ်အလုပ်များတယ်လို့ခုမှပေးဖြစ်တယ်ဆိုဒီနီးနဲ့ကအရန်ကောင်းတယ်ဒါပေမဲ့ तू ကပေးရတာလေးတော့နည်းနည်းလေးရှိတယ်ပေါ့နော်ဒီဟွာဖိုးပေါ့ e-check ဖိုးဆိုပြီးဒီမှာရေးထားတာเนาะကျေးဇူးများတင်ပါတယ်အဲ့တော့ America မှာနေထိုင်ပြီးတော့ကို property တွေပိုင်ဆိုင်လာပြီဒီအိမ်ချမ်းမြေတွေပိုင်ဆိုင်လာပြီဆိုဘယ်လိုမျိုး tax တွေကကောက်လဲဘယ်လိုတွေပေးရလဲ parcel number ကပါလဲမြန်ဆန်ဘယ်လိုပေးရလဲအဲ့ဒါတွေကသိဖို့ရေးကြည့်တယ်အဲ့ဒါလေးတွေကိုပြောပြပေးသွားတယ်ပေါ့နော်ဆိုတော့due date မဖြစ်ဖို့လည်းအရင်ရေးကြည့်တယ်ဒီ overdue ဖြစ်သွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ credit ထိခိုက်တယ်ပေါ့နော်အဲ့ credit ဆိုတာလည်းဘယ်လိုတိစောက်ရလဲဘာလဲဘယ်လိုရေးကြည့်လဲ credit ကမဟုတ်ဘူးเนาะအဲ့ဒီဟာကိုနောက်ဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်Even when you feel low, you can still go. Even when you feel slow, you can still go. Even when there's no hope, you can still go. I never answer to no, man, I still